Minglaba, Tejingo Omniwe, Shimyan Tamyao Domudo, Kareto ye Omwenima, Payat Kintama Lare, the Rinsgago, Jamaga, Crito Night, Chidonico Monoma Yago, Yanleywe, Yojayama, Chide Rejao, Payat Kinye, Jesuro Chima Mare, Dine, Yoyame, Ajaunya Garo, Jamaro, Pila Dilipi, Athendo, Go, Payat King, the King Yeshu Crito, Bures Galiwe, Brotherly love, no brotherly love, ဖျားသခင်အခင်ယေရှုခရစ်တော်ပြောတဲ့စကားလေးပဲဖြစ်ပါတယ်အဲ့တော့ရှေးဥစွာဖိလာဒီလီဖိရဲ့အတိတ်ဘယ်ကတော့ဖျားသခင်ရဲ့မြို့ဖြစ်ပါတယ်အဲ့တော့ဖိလာဒီလီဖိမြို့ရဲ့နောက်ခံသမိုင်းလေးကိုအနေနဲ့ကြည့်လိုက်မယ်ဆိုရင် ဒီရအယအရာကိုစက္ကန့်တဲ့အမ်ဖီနက်ကိုချစ်တဲ့ချစ်ချင်းမြတ်တာအဖြစ်တရိယာအောင်းမေပြီးတော့မှဖိလာဒီလီဖီမြို့လို့စတင်ပြီးတော့ခေါ်တွင်ခဲ့တာဖြစ်ပါတယ်နော်အဲ့တော့အာရှိပြည်ရဲ့မြစ်မာသောတောင်ကမူတွေရှိကြတာကိုသွားတယ်ဝင်ရောက်ရလမ်းကြောင်းလည်းဖြစ်ပါတယ်နောက်ဘုရားသခင်ကဘလို့ပြင်ဆင်ထားလဲဆိုတော့ဖိလာဒီလီဖီမြို့ကို ကရိယင်ကျေးမှုကရိစာပေတွေထွန်ကားဖို့ရန်အတွက်နော်ဒီအစီဒီဖိလာဒီလီဖိမြို့ကိုဌာနချုပ်ဖြစ်နေထားရှိတယ်အဲ့ဒါကခရိယန်နေနဲ့မဆိုင်ဘူးနော်ကရိယင်ကျေးမှုကရိစာပေထွန်ကားဖို့ဖယားသခင်တည်သူ့ရဲ့ခွင့်ပြုချက်နဲ့ဒီဖိလာဒီလီဖိမြို့ဟာဌာနချုပ်ဖြစ်ခန့်အပ်ခြင်းခံရတယ်အဲ့ဒီလိုပဲ ကမ္ဘာတဝန်းလုံးကိုသာသနာပြန့်ပွားဖို့ရန်အတွက်ဖယားရှင်သည်ဖိလာဒီလီဖိမြို့ကိုဌာနချုပ်အဖြစ်ဧဝံဂေလိတရားပြန့်နှံ့ဖို့အတွက်ဖိလာဒီလီဖိမြို့ကိုဌာနချုပ်အဖြစ်ခံအပ်တာဖြစ်ပါတယ်ဖိလာဒီလီဖိမြို့သည်ဧဝံဂေလိအတွက်ဖယားသခင်ရဲ့သာသနာတော်အတွက်တကားဖွင့်ထားသောမြို့ဖြစ်ပါတယ်ဘာဖြစ်လို့လဲဆိုတော့ဖယားရှင်ခန့်အပ်ထားတဲ့အတွက်ကြောင့်ပဲဖြစ်ပါတယ် အဲ့တော့ဟုတ်ပြီဒါဆိုရင်ပြရိကျမ်းအခန်းကြီး3အငယ်9ကနေ23ကိုဖတ်ပါမယ်ဖိလာဒီလီဖိမြို့မှာရှိတဲ့ဖိလာဒီလီဖိမြို့သည်သခင်ဘုရားချီးကျူးထားသောသခင်ဘုရားကောင်းကြီးပေးသောအသင်းတော်ရှိစုပေါင်း9ပါးအသင်းတော်9ပါးတည်းကဒုတိယမြောက်အသင်းတော်ဖြစ်ပါတယ်နံပါတ်1ကစမုရဏအသင်းတော်ချီးကျူးခံရတယ်နော်အသက် တရဖူကိုဆောင်း၍သေသည့်တန်အောင်သစ္စာစောင့်သောအသင်းတော်ဖြစ်လို့ဒီနေ့တန်အောင်အသင်းတော်သည်တည်မြဲနေပါတယ်။အစ်စမီယာမြို့လို့ခေါ်ပါတယ်။အခုလည်းဖိလာဒီလီဖိမြို့သည်နော်သူသည်ညီအကိုချစ်ခြင်းနော်ကိုယ့်ရဲ့အသွေးအသားနဲ့ဆက်ဆိုင်တဲ့ညီအကိုမောင်နှမကိုမှမဟုတ်ဘဲနဲ့ခရစ်တော်၌ညီအကိုမောင်နှမအများကိုချစ်သည်သာမကယန်သူကိုပင်ချစ်နိုင်သောမေတ္တာရှိတဲ့အတွက်ကြောင့် ဖိလာဒီလီဖိမြို့သည်ညီအကိုချစ်ခြင်းရှိသောမြို့ဘရာသာလီလော့ဖ်ရှိသောမြို့ဖြစ်တဲ့အတွက်ကြောင့်ယနေ့တိုင်အောင်ကဘာမှာတည်တက်နေရတယ်ဆိုတာတွေ့ရှိရပါတယ်ဒီနေ့ဖိလာဒီလီဖိမြို့ဖိလာဒီလီဖိအသင်းတော်အပြင်ဖျားရှင်ကျွန်တော်တို့ကိုဘာစကားပြောမလဲချစ်ခြင်းမေတ္တာချစ်ခြင်းမေတ္တာဘယ်လောက်အရေးကြီးလဲမိမိတို့ကျွန်တော်တို့ရဲ့အသက်ကိုရှေ့စေတာချစ်ခြင်းမေတ္တာ ချစ်တော်မိဘများနဲ့တာဝီများသင်နဲ့သင်သည်မိမိနဲ့အသွေးအသားမတော်ဆက်သောသူနဲ့တကွာယံသူကိုပင်ချစ်နိုင်မာတာရင်ညီအကိုချစ်ချင်းရှိတယ်လို့ဖယားရှင်သတ်မှတ်မယ်။ဒါဆိုရင်ကျွန်တော်တို့ဒီယံသူကိုပင်ချစ်နိုင်ရမယ်။ကိုနဲ့အသွေးအသားမတော်ဆက်တော်လေခရစ်တော်နဲ့ညီကိုမောင်နှမများကိုချစ်နိုင်ရမယ်ဆိုရင်မိမိနဲ့ဆက်ဆိုင်သောအသွေးအသားတော်ဆက်တဲ့ညီကိုမောင်နှမများသည်ဘယ်လိုပဲဖြစ်နေပါစေ
Then chichim yitane chime suye namati garo te atatashime. Atatashime. Namani garo kaunji kanza yame. Namatongaro winyi ya totame surago, chamaru pila debi atenogu, lila chi amche, chamaru celebro, twishinaina, chimare. Tajao, jareje, kanito, ange kunima satongu, lili nenene, chamaru, turugua, pajayao. Pila delivi muna shido ateno itamangu ido ye malailo. Tan shin no tu homan dodu. Tawi me eat the car togo kaidodu. Abedumya ma paine on puy, abedumya ma puine on. Pay do tu eat a main doga. Te eat a chingo ngati eat. Abedumya ma paine do de gago. Then shin I nga puintabi. A chalmuga then the anenge do ko ashi di ne. Nga eat nukabagu sao shao kebi. Nga eat na magule masumbe. You don't look here on song, a man who pay. Mother's gago, your daughter, you though. Sarah eat a bound then with all do a chogo. Then I got a baby. Do not deny you. They eat chi and I pew saging on the gown. Nadi thing will chit you dizzy jing on the gown. Nabu me. Then they got eat the can genius sign though. Look about the yago, some shout doja. Me jib on I need all to go some zanzi jinga. Loki nanga a yet yet to go numb jalatan though. So Zanya Kalarwe, Tingo Nga Song Shao Mi, Nga Di Liemian Lami, Ti Eat the Boom Go Abedumya, Majuse Jinga, Ya Bido Yago, Swagai Lo, Achindu the Aumi E Todugo, Nga E Payata King E Bayman Donai, Time Chisimi, Now the Pantu Di Bindo, Majue Ya, Nga E Payata King Namaro Golagao, Nga E Payata King Atando Ma Tayue, Kong in Boma sent the door Jerusalem, you did you though. Nga eat pay out the king. Muro eat nama go lagao. Nga eat nama the go lagao. Todu upon night. Nga the ekaya demi. When you know the Athenoru a Abedo may no moody go. Nashi do do me the ga. Javasi. Dinukba doligo. Pashu doa jado. Can you doa jado do yawsi dai? Pay out the king gongji bebasi. Amen. Obi. Dajao. Dipila delibi muma shire. Pila di lebi atin oli jango selebi lila jaya. Emma the king is sugar, the manoji shinyo ha amche, bama desro. Tan shin dodu, homan dodu. Tawi mea dga togo, kain dodu. Abedumya ma paine on puywe. Abedumya ma puine on pay dodu e a main doga. Hallelujah. The king is sugar to go to a chelly jene, mace a bit hurry. Tan shin dodu. Do the tension of Yam today, Chamu Chanzari Majila and Yaji Vedriare. Would you yaja a canny suckle again? Would you yaja a canny suckle again? No, she has a galoon of Mapado, Tickle Mapado. They know he pay out the king, not how rap yard the tension or job. They know let tension in Shijala. Do Babule. They know ye, Payat King, not Taura Payadi, Tanshin do jock. They know let Tanshin ye, Shijalolo, Triara, Chibare. Not cool whip you ya, Jen. A kanji nesse, a ne connect. Whip you ya, Jen, a kanji nesse, a ne connect. They know ye, Payat King, not Taura Payadi, Tanshin do jock. They know the go go Tanshin, say ye, Tanshin ye, Shijalo. Now here be over us, sir. Mapado, I don't know. He be over us, can you send it against Salima? So he. They know the Tanshinian barmy, Michilia, Abedumia, Taura, Piago, Mapuma, Mio, Yalu. No? Pobiatara, Jansago, you do upche, Pobiatara, Chete. That down, ye sugar, Nadi Tanshindo do Chitelu. That's why in Solo Jinaga Pali. Nadi Tanshindo do Chitelu, Bioy, Minule Tanshinian Shiva, Lupio Jinab Chete. Pila delivi atinogu, minu let than shinin shiba, lu, yora chede, minu let than shinin, she de lu, yora chede. Narku, homan dodu. Yeshu di, namate alun than shinopia, chidalu, namani alun homan dopia. Alun shamatopia. Alun deya, miata dopia chede. Bedu guma chinguin sham mabu. Oh, tugaro. Payajango, a yellow,
아, 두가로 나오자마 여우로, 두가로 빈냐 시로, 두가로 빈냐 마시로로, 페이하드케마, 쾌차지에 알리엠마시오. 샤마데, 만간에, 호만에. 다고 지마로 다마 잔사 오도로, 파지라이로시에, 비밀로, 너 다자오 지마로, 달라오베, 니타예, 야비. 너르쿠아로, 다위 미이드가 떠고, 가인도도. 다위 미이드가 떠수라. 발에 수로. 부모님 좀 해. 강기 냉양 윈데 드가예 떠. 다위 미이 드가 떠 디후도. 강기 냉양 윈데 드가 떠고 가인도 두디 예수 크리스도베 피바래. 호비 아리 잔책 그리고 너 좀 어려울 때 채 지아오. 히샤야 나선네 앙에 나세마 나셀리. 히샤야 나선네 앙에 나세마 나셀리 디 파바메 토칼라 나이 나죠 힐키 이다 엘리야 깽고 나 코위 တင်ဤဝလုံနဲ့ဝစ်စင်စေမြည်တင်ဤခါးစီနဲ့ချီမြောက်၍တင်ဤအစိုးရသောအခွင့်ကိုအပ်ပြင်းလျင်သူသည်ဂျေရုရှလင်မြို့သူယူဒအမျိုးသားတို့၏အဖဖြစ်လိမ့်မည်ဒါဝိမင်းမျိုး၏တကားတော့ကိုသူ၏ပခုံးပေါ်မှာငါတင်ထားသဖြင့်သူသည်အဘယ်သူမျှမဖွင့်နိုင်အောင်သူသည်အဘယ်သူမျှမပိတ်နိုင်အောင်ဖွင့်လိမ့်မည်အဘယ်သူမျှမဖွင့်နိုင်အောင်ပိတ်လိမ့်မည်နော်ဒီမှာဗျာရှင်ဗျာပြောလဲဆို ထိုကာလ၌ငါ့ကျိုဟိလခိအီတာအေလျာကိန်ကိုခေါ်တယ်ဝတ်လုံးဝတ်ပေးတယ်ချီးမြောက်တယ်ပြီးတော့မှသူသည်ဒါဝိမင်းမျိုးရဲ့တကားတော့ကိုအေလျာကိန်ကိုပေးအပ်တယ်ဆိုတာကိုတွေ့ရှိရတာဖြစ်ပါတယ်အဲ့တော့ချစ်တော်မိဘညီကိုမောင်နှမများတကယ်လောကနှင့်ဆက်ဆိုင်သောဒါဝိမင်းမျိုးရဲ့တကားတော့ကို เอเลียเกยดีไกยะดโลก้องกินနိုင်ငံတကာကိုဖွင့်တော်တော့ကိုသခင်ယေရှုကဂိုင်ထားပါတယ်เนาะก้องกินနိုင်ငံတကာကိုဖွင့်တော်တော့ကိုယေရှုကဂိုင်ထားပါတယ်အဲ့လိုပြောလိုက်တဲ့အခါမှာယေရှုကတော်ယူကိုင်ပြီးတော့လက်မင်းမှာတော်ယူဆွဲထားတာမျိုးမဟုတ်ပါဘူးစူးလူတာကအဲ့ဒီတော့ပါတယ်အဲ့ဒီယေရှုခရစ်တော်ကိုစင်နလုံးအကျွေးမဲ့ယုံကြည်လက်ခံတော်သူသည် ကောင်းကင်နိုင်ငံရောက်မယ်လို့ပြောတာဟုတ်ပြီအဲ့ဒီတော့ဒီတနည်းအားဖြင့်ပြောရင်အခွင့်အာဏာကိုလည်းပြောခြင်းဖြစ်ပါတယ်ဒါကြောင့်ယေရှုခရစ်တော်မှာပါပဲကောင်းကင်နိုင်ငံဝင်ခွင့်မရှိပါဘူးဒါကြောင့်ယေရှုခရစ်တော်ဒီကောင်းကင်တကားကိုဖွင့်ပေးတော်တူတူတော်ပုဂ္ဂိုလ်ပဲဖြစ်ပါတယ်ဟုတ်ပြီနောက်တစ်ခုကြည့်အောင်နောက်ဆုံးတစ်ခုကတော့ အဘယ်သူမျှမပိတ်နိုင်အောင်ဖွင့်၍အဘယ်သူမျှမဖွင့်နိုင်အောင်ပိတ်တော်သူယေရှုခရစ်တော်ပဲဖြစ်တယ်သူ့ကိုယ်သူမိတ်ဆက်ပေးနေတာဖြစ်တယ်ဒါဆိုရင်အဘယ်သူမျှမပိတ်နိုင်အောင်ဖွင့်တော်နော်ဖွင့်တဲ့တော့ဘာတော့လဲဘာတကားလဲဘယ်သူမှမပိတ်နိုင်အောင်ဖွင့်နိုင်တာကယေရှုဖြစ်တယ်ဘယ်အရာတွေကိုလဲဘယ်တကားတွေကိုလဲဆိုတော့နံပါတ်၁ကောင်းကင်တကား ကောင်းကြီးတကားကျမ်းမာခြင်းတကားအေးဝင်ကလေးဟောရတရားတကားတွေဘယ်သူမှမပိတ်နိုင်အောင်ယေရှုကဖွင့်ပေးတာဖြစ်ပါတယ်နောက်တစ်ခုကတော့မဘယ်သူမျှမဖွင့်နိုင်အောင်ပိတ်တော်သူဟုတ်ပြီဘာတွေကိုလဲငရဲတကားတွေလောကနဲ့ဆက်ဆိုင်တဲ့အချုပ်ထောင်တကားတွေသေမင်းတကားတွေသေခြင်းတကားတွေ ငရဲကန်တကားတွေထိုအရာတွေကိုဘသူမှမဖွင့်နိုင်အောင်ယေရှုကပိတ်ပေးပါတယ်တို့တော်လေယေရှုဆိုတဲ့ခီယေရှုဆိုတဲ့သော့ချက်ကိုမတိဘူးဆိုရင်တော့သူကငရဲသွားရမှာပဲဖြစ်ပါတယ်ယေရှုဆိုတဲ့ခီယေရှုဆိုတဲ့သော့ချက်ယေရှုဆိုတဲ့အခွင့်အာဏာကိုမသုံးရင်တော့ကောင်းကြီးတကားတွေနော်တရားဟောရာတကားတွေ အသက်လန်တကားတွေကောင်းကင်တကားတွေလည်းပွင့်လာမှာမဟုတ်ဘူး။ယေရှုကအဲ့ဒါကိုပြောချင်တာ။နော်။မင်းတို့ငါ့ကိုယုံငါ့ကိုဆွဲကြိုက်။
ဒါဆိုရင်မင်းတို့အေးဝင်ကလေးဟောတဲ့တကားတွေဖွင့်ပေးမယ်ကောင်းကျင်းတကားတွေဖွင့်ပေးမယ်ကောင်းကင်တကားတွေဖွင့်ပေးမယ်အသက်လန်းတကားတွေဖွင့်ပေးမယ်ငရဲတကားတွေကိုပိတ်ပေးမယ်အချုံထောင်တကားတွေကိုပိတ်ပေးမယ်ဆင်းရဲကျင်းတကားတွေကိုပိတ်ပေးမယ်ဒါလို့ပြောချင်တာဖြစ်ပါတယ်ဟုတ်ပြီစကြအောင်ယေရှုကပြောတယ်ဖိလာဒေလူမြို့ကိုပြောတယ်သင်ဤအကျင့်ကိုငါသိ အဘယ်သူမြတ်မပိတ်နိုင်သောတကားကိုသင်ရှိနိုင်ငါဖွင့်ထားပြီဟာလေလုယအာမင်အဲ့ဒီဖိလာဒေလဖိအသင်းတော်ဒီသင်ဖြစ်ပါစေနော်အဘယ်သူမြတ်မပိတ်နိုင်တဲ့တကားကောင်းကြီးတကားတွေအသက်လန်းတကားတွေကောင်းကင်သွားရလန်းတကားတွေကိုဘယ်သူမှမပိတ်နိုင်အောင်ဖိလာဒေလဖိအသင်းတော်ကိုဖွင့်ပေးသလို သင့်ကိုယ်လည်းဖျားပြန်ဖွင့်ပေးပါစေသင်ရဲ့အသင်းတော်ကိုဖွင့်ပေးပါစေသင်ကိုယ်တိုင်ကိုဖွင့်ပေးပါစေဂျမကိုဖွင့်ပေးပါစေအာမင်ဖွင့်လဲဖွင့်ထားပေးပြီးပြီတို့တော်လေဒီနေ့မှနှုတ်ကပတ်တော်ကြားတဲ့လူတွေမှတ်ထားပါသင်မှညီအကိုချင်းချစ်ချင်းမေတ္တာသာရှိပါသင်အတွက်မပိတ်နိုင်တဲ့တကားတွေကိုဖျားရှင်နော်ဘယ်သူမှမပိတ်နိုင်အောင်တကားတွေကိုဖွင့်ပြီးတော့ဘယ်သူမှမဖွင့်နိုင်အောင်တကားတွေကိုပိ
di de ga ko yesu ga phila delphi ko phwin pe da le su de chang ya le ko pyo chin ne tin thi ane nge do khon a shi thi ne nga i nok ka pat ko saung sha khe bi hallelujah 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 oh a yi chi song ga phaya ya ye nok ka pat do phaya ya takin pyo de saka ari phaya takin pyo de saka the word of god တကယ်ပဲအဲ့လိုဘုရားပြောတဲ့စကားလို့ပြောတဲ့အခါမှာဟောရီတမန်ကျမ်းစာကိုဖွင့်၍ကြားရတဲ့ဖယားရဲ့စကားတမန်ကျမ်းစာကိုဖတ်၍ကြားရတဲ့စကားဟောရီနားထဲမှာဆက်ဆက်ပြော၍ကြားရသောစကားဟောရီနှလုံးသားထဲမှာဖယားလာစကားပြောလို့ကြားရတဲ့စကားပရောဖက်များတမန်တော်များတန်ရှင်သောဝိညာဉ်တော်နဲ့ပြည့်ဝသောဆရာသမားများအားဖြင့်ပြောသောကြောင့်ကြားရသောစကားကိုယ့်ရဲ့မိဘညီကိုမောင်နှမတစုံတယောက်အားဖြင့်ဖယားပြောသောစကားကိုကြားရတဲ့စကားပြီးတော့မှကဘာပေါ်မှာဖြစ်ပေါ်နေသောမြမပြီးမှဖြစ်ပျက်နေသောအခြေအနေတွေအားဖြင့်ဖယားရှင်ပြောသောစကားနော်အဲ့ဒီလိုအများကြီးပဲရှိနေတာဖြစ်ပါတယ်နော်တန်ရှင်သောဝိညာဉ်တော်အားဖြင့်ရေးသားထားတဲ့စာဆောင်တွေစာအုပ်တွေနော် VCD တွေနားထောင်ခြင်းအဖြစ်ကြားရတော့ဖယားသခင်ရဲ့စကားအဲ့ဒီနှုတ်ကပတ်စကားတရားစကားကိုစောင့်ရှောက်တယ်ခွန်အားရှိလုံလို့တော့မဟုတ်ဘူးဝိညာဉ်မှာအပြည့်လုံလို့တော့မဟုတ်ဘူးအနေငယ်သောဝိညာဉ်ခွန်အားလေးရှိသည်နှင့်နုကဘတ်တော်ကိုစောင့်ရှောက်တော်ကြောင့်ဖယားသခင်သည်မိမိအဖြစ်မိမိအသင်းတော်အဖြစ်လူတွေသွားနေတဲ့ငရေတကားတွေပိတ်ပေးတယ်။ဒူးဆိုင်ကြောင့်ကြာရမယ်အချုပ်ထောင်တကားတွေကိုပိတ်ပေးတယ်။ဟာလေလုယာ။သေခြင်းတကားတွေကိုပိတ်ပေးတယ်။မရဏနိုင်ငံတကားတွေကိုပိတ်ပေးတယ်။ပြီးတော့မှကောင်းကင်တကားတွေကိုဖွင့်ပေးတယ်။ဒီလောကမှာကောင်းကြီးတကားတွေကိုဖွင့်ပေးတယ်။Hallelujah. Hallelujah. အသက်လမ်းတစ်ခါတည်းကိုဖွင့်ပေးတယ်။အဲ့ဒါဘာကြောင့်လဲ။မိမိအနေငယ်သောခွန်အားရှိသည်နှင့်ဖယားသခင်နှုတ်ကပတ်တော်ကိုစောင့်ရှောက်တဲ့အတွက်ကြောင့်။ချစ်တော်သားမိများသင်သည်ဗမာပြည်မှနေသလားအမေရိကမှနေလား။ဩစတြေးလျမှနေသလားစင်ကာပူမှနေသလား။မလေးရှားမှနေသလားထိုင်းမှနေသလား။သင်ဘယ်နေရာဘယ်ဒေသမှနေပါသည်ဖြစ်စေဖယားသခင်ရဲ့စစ်မှန်သောဤကဲ့သို့သောတရားစကားကိုကြားနာ၍အော်နှုတ်ကပတ်တော်ကတလူပြောတယ်ဒါဆိုရင်ဒီလိုနှုတ်ကပတ်တော်တိုင်းငါအသက်ရှင်ရမယ်လို့သင်သည်အလုံးမအားတဲ့ဂျားတွေကစေယုံစေကမှာခမပင်မကြီးစွာအလုံးလုံးနေတဲ့ဂျားတွေကလူမမကိုနေရောညာရောဒီ night ခမဆောင်းရှောက်နေတဲ့ဂျားတွေကစေယုံအလုံးလုံးမှာပင်မကြီးစွာအလုံးလုံးနေတဲ့ဂျားတွေကစာဝင်နေအတွက်အရန်ယုံကန်နေရတဲ့ဂျားတွေကဖယားသခင်နှုတ်ကပတ်တော်အတိုင်းအသက်ရှင်လိုက်လျှောက်တဲ့အခါမှာသင်သည်ဘာလို့
belu kau mah mahuk dole, belu lumiu mah mahuk dole. Tengah apa yang payah sini tu, pun cina dekari pun bebro, pun pun cina dekari pun bebro. Hallelujah, lurai mayar ekun ye bjer. Hallelujah, lurai mayar ekun ye cipare. Sejim eh, pelajar lebih atenoh ya kau ngah keli dekuga. Ngai nama gule masum mabe. Oh, benia beri dama masu persecution surashi de. Nisa nyaman yang surashi de. Do do le pelajar lebih di. Berikan atenoh lube. Yesus nama gu balu aci ni mamiu miu mabe pibe. Masum pebu, masum pebu. Nadeku, yuna lupe yang sawi aman mahupe. Dua lah. Yang jitu kerja mahupenye, yang jitu kerja han sauni do tu le, muda sekarang biar do tu dia do sarang ye apa onde, win do tu cikgu tulen tengah amir, sulur apa le dila, yang jitu han sauni, mayang jitu tu mian, pelat dia lebih ateno gu perasan bukbi le, apa cilu le? Semang do yang jitu cepu. Saranya apa? Atenwe nasiari, nasupinya sini. Bubi, apa cilule? Eri luri semang do kedincing uwin sabu. Yang jitu kerian sang dole hari atwene mana nasupinya, suenjo binya, songbinya, kawi binya, mobinya, gambia binya, shadra binya, masaiwe. Lela lay sage do nasup binya takuku atwene ma shi ni de. Biro maduga Korean lulu balulu le. Korean denore ma le pani di de. No tu di ama no tu winye nga sanayin apangtim chini di de. Muda ka le pyo di de. Eri lu poku miyoku mingu nga ame. Hallelujah. Pilate lebi ateno ko ari lo lure ko ame. Hallelujah. Ba chilo le sei cha lo. Phaya bo ma tissa shi lo. Ari lure bo ma nai nai ne tan shin do wi no ye de ko shi lo. Dame de khu ro shi de le. Ai lo tu myo ko ba lo atta le so ro. Tu ro di la ywe tin i che ye nai pya wo se chin ga la ka. Pila dilipi ateno ma shire. No? Ateno ye che ye ma. Labi lo. Eri pokuri ka labi piyawo ya ma pchete. No? Biro ma. Era bhajao ne suro. Ngadi. Tengu chute sura turu tibu. Hallelujah. Hallelujah. Thank you Jesus. Hallelujah. Piyashindi. Jesus ro chao. Jino jamaru shima. Tokai itu do poco mugo la yau ye piasan di amiran apa? Aku tidak anibar. Aku tidak anibar. No? Pinjaman saya ma, loki pinjaman saya ma, amir ma, song yau ni do poco miaru di lene cahyu. Aten do ma, wiyau la cara ku tuisi apa? Piasan kian cizur apa? Hobi. Eri lumiu. Loki binya, loki mau mai dekuma. Ima dan acuan wen do buku miago down. Payat kinsi malen ne cahyu. Pila dilipi ateno amce. Todo go retreat lopo yang dua. Payah sendi apa aja acuan ngaro balai dila. Sepame. Dendi ngai tikan jene sasa indo nukabat dayago sound shop doja. Hallelujah. Tikanjen. Dimaji. Kaungji jang ten payahu kukwela la. Jamma jin ya lu anayoga nyin lu payahu kukwela la. Jamma biu biame. Kaungji ya di pchisi ma ya di pchisi. Sasi ya takuma mashi yintang. Di payahdi kukwe taito payahm chito jang kukwe ya la. Jansare ma jilai yin. Eliaru, no Elisheru, prophet, thame masaya re ni si re o. Yeremi so inte ya go pao mong talo masaya re o, miru na ma ni biro. No, Elia go piyata ke ngaji a apya ameda chwe re machwe ke saja. Na pra te ya go, jiga nga ameda o banadong kai chi la ma rong. Te ya go ameda de rong me chwe ra le. Chama so te ya go, main
food ka tong ka sa de chan ne chota ri ba ri ne paung lai yin jama de yak ko ma ka law sa de ai lo sa ma le bai le pye de a ti ta le pye de eliya de ni ame da de dong khiri chong ye ko ta yeremi yi daw mu taw ya wo de yak ko paung mon de lo me sa ya de da so yin yeremi kaung ji ma khan sa ya wo bo That's why Elia can't give me cancer. Top yearly, that's why Piama go on it. Elia, the top people. Yeremy, let top people. Balu say honey, Balu broke a beauty only. Top ye, the Piama go on it. Dodo, Paya the king, don't do book go read down. Gong ji jump Piago go get a mobu. Bello see a duke have a duty. Bello a cat cave a junto. Bello get the nabe yin sayan yin sayan. No musuk dan payago go go get it. Payashin lojin, eddy lulumu pide. Gongji don't the payago go where those who have just seen it. Jamalu and Ayoga, Nilu payago go where those who have just seen it. A twig called Mamma's in it. You should crypto go, young G, eh? No. Jew up is on the Dayara, a mammy. Dame paya the king. Go go, a don't beauty a karma. Tamima Sayar and Nishinine. ये मताओ यार ऐने शून्य ने दो दोले तक्के अबोमा बलोनियन से निश्चे चिनी बेखानी आवाज़े दिशा शिलो समुरना अतेनो दी ये निते आंटी डनी राब चले पिला डेली भी अतेनो दी चिम्य डा शिलो डीने ठी डी डनी राब चले बलो चिम्य डाले चिम्य डा सो बकोंले पे ब्रो न्यामाले चिटेनो किले द ထိုသူအတွက်ထိုသူရဲ့ဝိညာဉ်ကိုဂယုဆိုင်ခြင်းသည်ချစ်ခြင်းဖြစ်တယ်လူတယောက်ရဲ့ဝိညာဉ်ကရဲတော်မှာကိုမကြည့်ရခြင်းသည်ချစ်ခြင်းဖြစ်တယ်လူတယောက်ရဲ့ဝိညာဉ်ကိုကယ်တင်လို့တဲ့ဆန္ဒဘုရားသခင်ပေးတဲ့အတိုင်ရှိခြင်းသည်ချစ်ခြင်းဖြစ်တယ်ပြီးတော့မှထာဝရဘုရားရဲ့အမှုကိုဆောင်တဲ့အခါမှာကြုံတွေ့ရသောစင်ရဲ့ဒုက္ခကိုသီးခံခြင်းသည်ချစ်ခြင်းဖြစ်တယ်ဘုရားကိုချစ
Yan do go be in chit. Era chit. Era dog. Payaya a muro meko song yede kamadolagao. No, payashi a muro de makodi. No, bawin yin dolagao. A chin yi a muro song gi. No, ewingili yaya dog doesn't have you see a yipchin. Ma bawin yin dog. Be luchin amchin bawin dodu. Kuni maza chin amchin bawin dodu. Chi yin dog ma be. Thin kan chin. She. พระยาชิมยอดดิมาบาบอกเลยเดลโลမျိုးล็อกกี้ปัญญาတွေကိုတုံးဆွဲတော့သူအများရဲ့ဒီလီဗရန့်စ်အတွက်เนาะသူတို့တွေပြောင်းလဲဖို့အတွက်သူတို့ဝိညာဉ်လေးတွေဟိုလီနက်ဖြစ်ဖို့ရဲ့အတွက်ဖိလာဒီလီဗီအသိတော်လက်แท้ကိုพระยาရှင်အယားချင်းအကြောင်းရင်းသည်ထို့သူล็อกกี้မောင်မိုက်တကူးများကြောင့်ခံရတဲ့စင်ရဲ့ဒုက္ခအတွက်တခါမှမငြင်းညူခဲ့ဘူး ဖိလာဒီလီဖီဒီနော်မိုးလိုက်တာပန်းလိုက်တာလို့မပြောခဲ့ဘူးတမန်တော်များလက်ထက်တော်ကလို့ပဲအယိုက်ခံရင်တော့ဝမ်းမြောက်နေတာငါတို့သခင်ကြောင့်ငါတို့ခံရတယ်ဆိုပြီးတော့ဝမ်းမြောက်နေတာဖြစ်တယ်မျက်နှာငယ်လေးတည်းမဟုတ်ဘူးတချို့ကပြောတဲ့အခါမှာပြောတယ်လေလုံးကြီးတယ်ဒါမဲ့တကယ်တမ်းလဲခံရအောင်မျက်နှာငယ်လေးနဲ့တမန်တော်တွေကအဲ့လိုမဟုတ်တမန်တော်တွေကအဲ့လိုမဟုတ်အယိုက်ခံရတာတော့ဝမ်းမြောက်န
no, any thing can change so that Chichimia da shilo. Edilu sutum, my mere, Loki, Jinya shinigo, Payashin Bobby. Hallelujah. Then tango, Elulu yau lavila. Mount of Libila. Mount of Libila. Totu go, thingu, a page in the thingu, say chalo. They ma Chichimia da shilo. They ma thick and chin shilo. Today. Hallelujah. อย่างวันตาเรเออตีขันจินเนี่ยสัสไสนတော့พระยาရှင်ပြောတော့စကားนุกกปัตตยาကိုส่งชောက်โตจองติโลမျိုးอัปปิราဖြစ်တယ်ပြီးတော့มา
မြေကြီးပေါ်၌နေတော်သူတို့ကိုစုံစမ်းစေခြင်းကလောကီနိုင်ငံအရရတို့ကိုနှံပြလက်တန့်သောစုံစမ်းရာကာလအတွင်သင်ကိုငါဆောင်ရှောက်မည်။ဒါကြောင့်လေဘီလာဒီလိုပြီးအသေးတော့ကိုဖျားဆောင်ရှောက်လို့ယန်သူတွေလာတိုက်တော်လေယက်နော်ယန်သူတွေလာတိုက်တယ်ဟာပေရဂံလည်းကြာသွားတယ်သွားတိရလည်းကြာသွားတယ်တာရီရပို့ဆိုးနော်တာရီလေ မြို့ပါပြောက်ပါတယ်เนาะတာရီသည်ယောငေစနေဖို့ပဲရှိပြီးတော့အသင်းတော့ပါပြောက်ပါတယ်ဖိလာဒီလေဖိသည်เนาะချစ်ချင်းမြတ်တာရှိတယ်နှုတ်ကပတ်တရားတော့ကိုစောင့်ရှောက်တယ်အနှဲငယ်သောခွန်အားရှိသည်နဲ့နှုတ်ကပတ်တော့ကိုစောင့်ရှောက်တယ်အနှဲငယ်သောခွန်အားနဲ့သီးခံတဲ့သီးခံခြင်းနဲ့ဆိုင်သောနှုတ်ကပတ်တရားကိုစောင့်ရှောက်တဲ့အတွေ့အကြောင်းယန္တူတွေလာတိုက်တော်လေ ယန္တူတို့ဒီမြို့ကိုလာ၍ဖြစ်စည်းတော်လေเนาะအေဝံဂေလိတရားကြောင့်နှိမ့်ဆက်ညင်မှန်းခြင်းကိုခံရတော်လေဖိလာဒေလိပိအသင်းတော်ကိုဖျားကစောင့်ရှောက်ခဲ့လို့ယနေ့တိုင်အောင်เนาะသူရဲ့အာနမယပါတယ်လေအာစီဟာเนาะအာစီဟာမြို့အဖြစ်နဲ့ယနေ့တိုင်အောင်မှာတည်တက်နေတယ်ယနေ့အထိရှိသေးတယ်ဆိုတာတွေ့ရှိရပါတယ် ဒီနေ့ချစ်တော်မိဘညီကိုမောင်နှမများကျွန်တော်တို့ရဲ့အသင်းတော်เนาะကျွန်တော်တို့ပါဝင်နေတဲ့နေရာမှာဖခင်သခင်ရဲ့ကွယ်ကစောင့်ရှောက်ခြင်းရှိဖို့ရန်ဒီဘာလို့အသလဲ brotherly love ညီအကိုချစ်ခြင်းရှိဖို့လိုအပ်တာဖြစ်ပါတယ်သီးခံခြင်းနဲ့ဆက်ဆိုင်သောနှုတ်ကပတ်တော်ကိုစောင့်ရှောက်ဖို့အနှဲငယ်သောခွန်အားရှိတဲ့နဲ့ဖခင်ရဲ့နှုတ်ကပတ်တော်ဖခင်ရဲ့စကားတော်ကိုစောင့်ရှောက်ဖို့လိုအပ်နေတာဖြစ်ပါတယ်နောက်ငယ်၁၁ ငါဒီအရင်အမြန်လာမည်နော်ခမင်းစွန်းငါအရင်အမြန်လာမယ်တေဤတရဘူကိုအဘယ်သူမှမယူစေခြင်းကယားကဲ့ပြီးသောအရာကိုဆွဲကြိုက်လို့ယားကဲ့ပြီးသောအရာဆိုတာဘယ်အရာလဲဖခင်ရဲ့နှုတ်ကပတ်တော်ဖြစ်တယ်ခံယူရရှိပြီးသောအရာသည်ဖခင်သခင်ရဲ့နှုတ်ကပတ်တော်အဲ့ဒီနှုတ်ကပတ်တော်ကိုဆွဲကြိုက်တာတခြားဩဝါဒတွေနဲ့မယောနဲ့ဒါဆိုရင်ဘာဖြစ်မယ်လေ တိဣတရဖူကိုပေသူမှမယူစေရဘူး။ဟာလေလုယာ။တရဖူဆိုတာဘာလဲ?အခွင့်အာဏာ။တရဖူဆိုတာဘာလဲ?ဘိသိက်။တရဖူဆိုတာဘာလဲ?မိခွဲ့။ကျမ်းစာထဲမှာဘုရားစကားနားမထောင်လို့မိခွဲ့ရွှေ့ခြင်းခံရတဲ့အသင်းတော်အေဖက်အသင်းတော်ရှိတယ်။နောက်ပြီးတော့ဘိသိက်ရွေ့သွားတဲ့လူတွေရှိတယ်။နောက်တစ်ခါတရဖူရွေ့သွားတဲ့လူတွေရှိတယ်။ဥမာအာရွှေရုရဲ့ မိဖုရားနော်ဝါရှတိနော်ဝါရှတိအဲ့တော့မိဖုရားဝါရှတိကအယံချောတယ်အယံလှအသားရဲ့အစင်းလဲအယံကောင်းတယ်တို့တော်လေသူဒီအင်မတန်မာနကြီးတယ်မောက်မာတယ်အဲ့တော့တနေ့တော့ကရှင်ပင်အာရွှေရုကပွဲခံတဲ့အခါမှာသူ့ရဲ့လက်အောက်ခံတိုင်းနိုင်ငံနေအားလုံးဖိတ်ပြီးတော့မူးတော့မတ်တော်တွေဝင်ကြီးတွေရောက်လာကြတယ်အဲ့ဒီမှာပွဲကြီးခံပြီးတော့ ဇပြည့်ရင်တောက်ရွှေမြူးတဲ့အချိန်မှာအယံလှပါတဲ့သူအယံချစ်မြန်နိုးရတဲ့မိဖုရားဝါရှတိကိုဒီလူပုံပြိတ္တအလေမှာဖခင်သခင် sorry အမျိုးသမီးဘက်ကယက်တီတဲ့အမျိုးသမီးတွေကဘာပြောလဲဆိုတော့ဘာလို့လာရမှာလဲတဲ့ယောက်ျားခေါ်တိုင်းလာရမှာလားရှင်မင်းခေါ်တိုင်းလာရမှာလားတဲ့နောက်ပြီးသူခေါ်တာကဝါရှတိကိုဝှစ်စလီနဲ့လာခိုင်းတာလို့ပြောပါတယ်နော်အဝိအစာမပါပြောမယ်ဆိုရင်ဝါရှတိကအသားရည်အရန်လှတဲ့အတွက်ကြောင့်အဲ့ဒီအသားအရည်လေးကိုနော်ဒီလာတဲ့ဒီခါတည်းမူးတော့မတ်တော်နေတဲ့ဝင်ကြီးတွေမြင်အောင်ရှင်မင်းကပြခြင်းလို့လို့ ပြောပါတယ်ဒါကတော့ဒါအမျိုးသမီးတွေကပြောတာဖြစ်ပါတယ်တို့တော်လေကျမတို့ဝိညာဉ်သဘောနဲ့ကြည့်တဲ့အခါမှာဝါရှတိကိုအင်းကြီးချွတ်လာပါလို့ကျမ်းစာထဲမှာရေးမထားပါဘူးအစင်းလှတာကိုပြခြင်းနဲ့ဆိုအစင်းဆိုတာအသားမဟုတ်ဘူးရုပ်ရည်ရောခန္ဓာရောအကုန်ပါတာအစင်းဆိုတာကနော်ဒါကြောင့်မိဖုရားဝါရှတိကိုလှပတင့်တယ်တဲ့မိဖုရားအိုအစားနဲ့ပဲလာခိုင်းတာပါတို့တော်လေဝါရှတိသည်
အဲ့ဒီခါမှာရှင်ဘုရင်အရှက်ရတယ်အမှန်တော့သူကသူ့ဇနီးတဲ့ကိုထုတ်ကြွားချင်တာကျမတို့လည်းကျမတို့ရဲ့သားသမီးမိလေးတွေကိုဧည့်သည်လာရင်ကျမဆိုငငယ်တုန်းကကျမဖေကဧည့်သည်လာတိုင်းထွတ်ထွတ်ပြီးကျမကကျန်းစာရွတ်ရတယ်ဧည့်သည်လာတိုင်းတချင်းထွတ်ထွတ်ဆိုရတယ်စနေစကူးတချင်းတာယာဝရီရောက်တဲ့ခါမှာကျမဦးလေးတွေကကျမအဖေတဲ့မိတဲ့ပို့ဆိုးတယ်ကျောင်းမှာရေးတဲ့စာစီစာကုန်းတော့ကျမစာစီစာ
Sagongo, Conadan. Good at me, lady, a dojin, touching, latching, parching, lady go, me worry at watching Jarabe. I sure look at it, those neither a lap, but didn't it a single Lubo Lema Biagin. Chidota Mimia de Mataba. Payashinga, Yoba. Don't go, young Gide, Yoba go. Saran, yes, she lubrate that shima. Yoba, ye young Gijungo to six charted without Lubo Lema Tubia. Nachon Yoba. Nachon Yoba. Yoba, the two tene a diamond to go, Mabia Mau. Payata can talk yajin, eh? They go let talk yajin, eh? Damakamyaga talk of Yamakamula. Why should he got ma not to quit that and Namalan and Mulubjore? Shimmy Ashuru say so, bro. Do ye Muro Mado, a jambi yashi in it? Do? Time me like that, Kama. Muro Madoria Pabiole. Me, Mount Mare, maybe I wash a digo, chocha, bro. Do niama, do te, sin lare. No, minkly diago, maybe I'll get dim meowto, move a look. A jambida come a shimby in lay the boat to them. That's all nang and orega, la bang, ye you a noob you a sin laddie, mink lady go sink call like de kama. No, eat the tap balade, mortgage object, no, do ye uli mortgage object, eat the tap balade, eat the daddy, tower up here go cook with all the chit or jump. Do the charm mink lady, no, you lead jin laddie out to the way. The two mingle is to tell them, Lana, did it. Dame Payaya, Minada, Mima Soya, Minada, go yay, Shimmy Ashuru Tango, Yare, Srau, Triad, Shimmy Ashuruya, me be up to nothing by this Rago Triad. No, Hatta, look, do ye again, I may Hatta call it. Chidomi Vanico, Mamma, Mataba. Why should it be, Mamma, you bowing me in the jump? Me be up, the poo, Yoja gave you. Nunyan thing we la bato. Eat the darliga. The repugo, maybe at the repu, jagged. Then the crito yet the do the me. Ye sugo yogi lekan de do danga. Crito yet the do the me pit. Tabi me, washati gedu, mamma yin poe me. Mimi a miba boma, mimi a tad me boma, mimi a sasa ne do re boma. Then the mamma ye. Washati gedu pyokja 90 surago, pero mama me bane. Eat the daddy, payam yam out dore money, no, do the nunyan thing waste one. Jinjam, you move dojo, shimbayin shima, mianata yari surago, do ya bare. Chido da mimia, the ya tado, mibia, the repu. Then ya tado through the meat the repugo. A bed to go mia. No, then tama maluma you say chinga. Then ning chabu, thee cambo. Chichim ya dashibu. Alo, lu a da, chipare. Ari adre, jana gave ye though. Look about domiago, a sem ye, swega imbule, lu a da, chipare. Now so, a yes in it. A chin do the omni eat. Todugo ngadi, nga e payata king, baymando, night, time chisim ye, not the pan to the pindo mayuya. Nga e payata king, nama rogulagao, nga e payata king, a tando ma tayue, gong in boma sent the door, Jerusalem mute the dew door, nga e payata king, muro in nama gulagao, nga e nama de gulagao, todu upon night, ngadi, a kaya, demi. Now, so to qua, a chin to the omni. Below lure, that's why below lure omnihale. A name, edo, con ashi de ne, paya, ye nukabadogo, so shall do. Think
can genie sassain though. Payat can ye, no cover doggo, sound shout, though, do the aumin though. Ara jump, to go payat the candy, do ye big man do my time chisim. Pila daily be a thin oma, time chisim. A little bit, pillow a thin oma, time chisim. Time sura bale. Ain't alone so put, time the yan ye jide. Jamaro di tilly chow bimano go south de kama. Jamaro, tang lun talunga, loot a pet. Loot a penalty. Arikama, the chudo in south chine, ludine, the chudo engineer riga. Jamaro ain't a go win la blow. No, lila jarre kama. Di tayum yene kama, huh? Tang ya jijibe. Tang ya jijibe, shave. So blow, I all want that jarre through. ตะหยอดจี้ๆเว้เนาะตะผัดชื่อเลยตะหยอดสุราไข่ขั่นไต่สุราเมี้ยนๆเป้มันสอรี่อสอกอู้ตะคู่ด้วยอเยจีดาไต่มั้ยแล้วจังตีนดิพยาทะคินเยอะเต็นโดเรมาไต่แก่ดุมัมมัมแม่ยัดดีไหนโดดุทอกเป็นไหนโดดุ ခွန်အားပေးတော်သူဖြစ်မှာဖြစ်တယ်အခုခင်ဗျားဘယ်လိုလဲအခြေအနေကတိုင်တော့တိုင်ပဲမရမတိုင်လားဝါတိုင်လားကျူတိုင်လားတိုင်ဆိုတာနော်ဝါတို့ကျူတို့နဲ့ဆိုရင်မရမတိုင်ဆိုရင်ဆွေးသွားနိုင်တဲ့ရေမြများထိတဲ့အခါမှာဝဘူးဘွားတောင်မှာပဲဆွေးသေးတယ်ဒါကြောင့်တကယ်ခိုင်ခန့်သောကြောက်စလစ်နဲ့နော်တခါလေးကြောက်ထုတ်ထားသော တိုင်မျိုးသည်เนาะတိုင်တော်မှာဘေးရတိုင်ပိတ်မှန်တော်မှာတိုင်ဖြစ်စေမယ်ချစ်တော်ခရစ်တော်နဲ့ညီကိုမောင်မမများသင်သည်အသင်းတော်ထဲမှာတိုင်အဖြစ်မြဲမြဲမြန်မြန်ခိုင်ခိုင်ခန့်ခန့်ဖျားသခင်ရဲ့စိုက်ထားခြင်းကိုခံရပါသလားအဲ့ဒီတိုင်ကဟိုဘက်ဒီဘက်ပြောင်းနေလို့မရဘူးလေအဲ့ဒီတိုင်သည်အဲ့ဒီနေရာမှာပဲရှိရမှာဖြစ်တယ်နောက်တစ်ဖန်သင်သည်ပြင်သို့မရွေးရ ဖျားသခင်ချထားတဲ့နေရာမှာခင်ဗျားတိုင်ဖြစ်ပြီးအခြားအပြင်တို့မရွေ့ရ။ငါဤဖျားသခင်နာမတော်ကိုယ်၎င်းငါဤဖျားသခင်အထံတော်မှာထွက်၍ကောင်းငင်ပုံမှာဆင်းသက်သောဂျေရုရှလင်မြို့သည်ဒီဟုသောငါဤဖျားသခင်မြို့တော်ဤနာမကိုယ်၎င်းငါဤနာမသည်ကိုယ်၎င်းထိုသူအပေါ်၌ငါသည်အခရာတင်မည်။ဟာလေလုယာ။အဲ့ဒီဖိလာဒီလေပြီအသင်းတော်မှာရှိတဲ့ တိုင်ကဲ့သို့မြင်းမြန်ခိုင်ခံသောသူများအပေါ်မှာဖယားသခင်ကနာမတွေကိုတင့်မယ်နာမတော်တွေကိုရေးထိုးမယ်ဘာတွေလဲနော်တစ်ကငါဤဖယားသခင်နာမနော်ဖယားသခင်ရဲ့နာမနှစ်ကပါလေဖယားသခင်အထံတော်မှာထွက်၍ကောင်းကင်ဘုံမှာဆင်းသက်တဲ့ဂျေရုရှလင်မြို့သည်ဒီဟုသောဖယားသခင်မြို့တော်ဤနာမနောက်တစ်ခုက ယေရှုခရစ်တော်ရဲ့နာမသစ်နောက်တစ်ခုကအနာမသစ်ငါဤနာမသစ်ကိုလကောင်း၃ခုထိုသူအပေါ်၌ငါသည်အခရာတင်ပြီဟာလေလုယာယေရှုခရစ်တော်ရဲ့နာမသစ်ကောင်းကင်ဘုံမှာဆင်းသက်သောဂျေရုရှလင်မြို့သည်ရဲ့နာမသစ်နဲ့ထာဝရဘုရားရဲ့နာမသစ်ထာဝရဘုရားရဲ့နာမဂျေရုရှလင်မြို့သည်ရဲ့နာမသခင်ယေရှုရဲ့နာမ၃ခုကို ထိုဖိလာဒီလိပိအသင်းသူအသင်းသားခိုင်ခံ့သောတိုင်အဖြစ်စိုက်ထားခြင်းခံရသောသူများအပေါ်မှာဖယားသခင်ကတင့်ပေးမယ်ကပီးရေးထိုးပေးမှာဖြစ်တယ်ဒီနေ့ချစ်တော်မိဘညီကိုမောင်နှမများသင်သည်ဖိလာဒီလိပိအသင်းတော်ကဲ့သို့တစ်အနှဲငယ်သောခွန်အားရှိသည်နှင့်နှုတ်ကပတ်တော်ကိုစောင့်ရှောက်ပါပြီလား ခွန်အားအများကြီးမရှိတောင်မှာပဲနှုတ်ကပတ်တော်ကိုကြိုးစားပြီးတုံကပတ်တိုင်းအသက်ရှင်ရလားနမနှစ်ကတော့သီးခံခြင်းနဲ့ဆက်ဆိုင်သောဖယားရှင်ရဲ့နှုတ်ကပတ်တရားတော်ကိုစောင့်ရှောက်ပါရဲ့လားဒါဆိုရင်ဖယားသခင်ပေးမဲ့အကျိုးကျေးဇူးတွေကတော့ခုနပြောသွားတဲ့အတိုင်းအများကြီးပဲဖြစ်ပါတယ်ဒါကြောင့်လောကီမှောင်မိုက်တကူပညာရှိနေသောသူများကိုလည်းအပေးအုံးမယ်တရဖူကိုလည်း မရှိပေးဘူးပြီးတော့မှအဘိမှန်တော်ထဲမှာတိုင်အဖြစ်လဲမြင်းမြန်ခိုင်ခံအောင်မယ်ပြီးတော့မှထိုသူအပေါ်မှာဖယား
ခမီးတော်ဗျာတာတော်ဗျာနဲ့ဂျေရုရှလင်မြို့တည်ရဲ့နာမကိုပါယေပေအုံးမယ်ဆိုတော့ဒီထက်ကောင်းတာမရှိတော့ဘူးချစ်တော်မိဘညီကိုမောင်များသင်ရဲ့လက်ထဲမှာယေဒါဝိမင်းရဲ့တကားတော့ရပြီးပါပြီလားကောင်းကင်နိုင်ငံတကားကိုဖွင့်တဲ့တော့ကိုသခင်ယေရှုသည်ရှင်ပေတရုကိုလည်းပေးခဲ့ပါတယ်ရှင်ပေတရုဒီကောင်းကင်နိုင်ငံ တကားကိုဖွင့်ပေးနိုင်တော်သူမဟုတ်ပါဖွင့်ပေးနိုင်တော်သူမဟုတ်ပါဂျေရုရှလင်sorry เนาะဒီကောင်းကင်နိုင်ငံကိုဝင်ဖို့ပေတရုကကောင်းကင်နိုင်ငံအပေါက်ဝါအနေစောင့်ပြီးတော့တော့ဖွင့်ပေးတယ်လို့ငငယ်တော်ကဆရာတွေဟောတာကြားဘူးတယ်လုံးဝမဟုတ်ပါဘူးရှင်ပေတရုဒီကောင်းကင်တကားကိုဖွင့်ပေးနိုင်တော်အခွင့်အာဏာသူမှမရှိဘူးတယ်လို့ဤတော့ယူဖွင့်ပေးနိုင်တဲ့အခွင့်အာဏာမရှိဘူးအဲ့ဒီအခွင့်အာဏာအ
ဒီနေ့ကျမတို့လည်းရထားတယ်ဘာလို့ရတာလဲဆရာဦးထွန်းလေးနဲ့ကျမမှာဘုရားရှင်ပေးခဲ့တဲ့တော့တွေအများကြီးပဲကောင်းငင်တကားကိုဖွင့်တော့တော့ငရေတကားကိုပိတ်တော့တော့ကောင်းကြီးတကားကိုဖွင့်တော့တော့အနာရောဂါညင်ညင်တော့တွေပင်လုံးအသိတော်မှာဘုရားသခင်ကပေးအပ်ထားတာဖြစ်တယ်ဟာလေလုယာ Thank you Jesus ကျမတို့ထိုက်တန်လို့မဟုတ်ပါဘူးအနှဲငယ်သောခွန်အားနဲ့ဘုရားသခင်နှုတ်ကပတ်တော်ကိုစောင့်ရှောက်တည်တာမကစုံစမ်းရာကာလနော်အခက်အခဲညှင်းဆဲခြင်းနှိပ်စက်ခြင်းခံရတဲ့ကာလမှာသီးခံ၍ဖခင်ရဲ့အမှုတော်ကိုနှောက်မဆုတ်တော့ကြောင့်ဖခင်ရှင်ကထိုးတော်ကိုပေးခဲ့တာဖြစ်ပါတယ်။အာမင်။ဟာလေလုယာ။ချစ်တော်ခရစ်တော်၌ညီကိုမောင်နှမများနှုတ်ကပတ်တော်ကိုကြားနာပြီးတဲ့အခါမှာနှုတ်ကပတ်တော်တိုင်းဆက်လက်အသက်ရှင်ဖို့သည်ကျွန်တော်တို့ရဲ့တာဝန်မှာပဲဖြစ်ပါတယ်။ဒါကြောင့်တင့်ကိုယ့်ရဲ့အသွေးအသားနဲ့ဆက်ဆိုင်သောမိဘညီကိုမောင်နှမသားသမီးကိုရဲ့ဝိညာဉ်ကိုချစ်ပါ။နံပါတ်နဲ့ပျောက်ဆုံးဝိညာဉ်တွေကိုချစ်ပါ။ချစ်ရင်သူတို့အတွက်ဆုတောင်းရပါမယ်။သုံးကတော့ယံသူကိုပင်ချစ်ပါ။အဲ့ဒီညီအကိုချစ်ခြင်းရှိရင်ဖိလာဒီလိဖိမြို့သည်ဘလို့အခက်ခဲနဲ့ပဲကြုံကြုံဒီနေ့အာစီဟာမြို့ဖယားသခင်ရဲ့မြို့အဖြစ်ရက်တည်ပြီးတော့ဆက်လက်ပြီးတော့ရှင်သန်နေသလိုသင်လဲဆက်ပြီးတော့ရှင်သန်ရမှာဖြစ်ပါတယ်။ hallelujah အရောက်တိုင်းဖခင်သခင်ကောင်းကြီးပေးပါစေ။ amen သင်တော်ကထုံးလွှင့်ပေးတဲ့နှုတ်ကပတ်တော်ချီးမွမ်းကူကွယ်ခြင်းချင်းတွေကိုနှစ်ချိုက်စွာနဲ့နားဆင်ပေးကြတဲ့ခွန်အားယူကြတဲ့အသက်တာကိုပြုပြင်ကြတဲ့ယုံကြည်သူသားများရောက်စီတိုင်းအထူးပဲကျေးဇူးတင်ပါတယ်လို့ဖခင်သခင်ကောင်းကြီးပေးပါစေ။ဒါကအကောင်းဆုံးနေမဟုတ်သေးဘူး။နောက်ထပ်ပိုကောင်းတာတွေလာအောင်မယ်။ပိုကောင်းတာတွေကြည့်ချင်တယ်ဆိုရင်ဒီ channel လေးကိုပင်လုံးနှင်းချင်းသင်တော် channel လေးကို subscribe လုပ်ထားပါ။ဒီညာဘက်မှာ subscribe button လေးရှိပါတယ်။နှိပ်ပြီး subscribe လုပ်ထားဖို့ရန်အတွက်ခွန်အားပေးခြင်းနဲ့အားလုံးဖခင်ကောင်းကြီးပေးပါစေ။